အင်ဒိုနီးရှားနိုင်ငံရှိမောက်စီနဘောင်မီတာဟာအခု26ရက်နေ့ကပောက်ကွဲခဲ့တာကြောင့်မီးတောင်ပြဖို့တွေလေထဲကို9000မီတာအမြင့်ထိပန်းထွက်ခဲ့ပါတယ်။ဒါဟာ2018ခုနှစ်အတွင်းမှာအကြီးမားဆုံးမီးတောင်ပောက်ကွဲမှုဖြစ်ပါတယ်။မီးတောင်ပညာရှင်တွေရဲ့အဆိုအရအမြင့်2460မီတာရှိတဲ့မောက်စီနဘောင်မီတာကနေမုတ်ထုတ်လိုက်တဲ့ပြဖို့လုံကြီးဟာတောင်ပိုင်းနဲ့အရှေ့တောင်ပိုင်းကိုဥတီသွားတယ်လို့သိရပါတယ်။မီးတောင်ပောက်ကွဲမှုကြောင့်အနီးနားရှိမီးကြံမြို့ကလေရင်ပြန့်တက်မှုလမ်းကြောင်းတွေကိုအနောက်ရှက်မဖြစ်ခဲ့သလိုထိခိုက်ဒဏ်ရာရမှုလည်းမရှိခဲ့ဘူးလို့အင်ဒိုနီးရှားအမျိုးသားသဘာဝဘေးအန္တရာယ်အစိုးရရဲ့အေဂျင်စီကပြောပါတယ်။နှစ်ပေါင်း40ငြိမ်သက်နေခဲ့တဲ့မောက်စီနဘောင်မီးတောင်ဟာ2010ခုနှစ်တုန်းကလည်းပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းအခုလ20ရက်နေ့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မဆူဆန်ဆိုပါ